내가 미련이 있다도 알아. 三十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 
อม่าเลยกงอ่ะป่าเลยกงซี้ตันๆนี่ดิโกย้อมจินโหลเล็ดส่องปี้ตะโหลย้อมจินโหลตันโหลกงอ่ะป่าเลยเด้กงชิ้นเปียไล่จ่อกงกงสรากะไอ้เล็ดป๊อปอเล็ดช้องลีบ่มาคงคงลีปี้นี่แหละยาวกงโหลขอกงโหลไล่ตาแฮ่อุบมาจม้ารู้ตะทีมารีอะไรเหมือนวินัยเนี่ยเฮ้แกย้ายปอกติเปียวเปียบีย้ายปอกติเปียวเปียบีกูจ่อทายีมิงคลามาရှင်
ဒါလေးကလင်ဒီကုန်းလေးတွေကိုပြောတာပါဈေးအရန်တန်လို့ပါเนาะဒီကုန်းလေးတွေကိုပြီးကျ38သိန်းလေးနဲ့38သိန်းလေးနဲ့ရောင်းပေးထားပါတယ်ဒီကုန်းလေးကိုเนาะဒါကိုပြောတာပါရှင်ကုန်းလက်ဆောင်ယူဆိုတာဒါတော့ကုန်းလက်ဆောင်ယူဆိုတာတက်မလား38သိန်းတော့ဒါလေးက38သိန်းနဲ့ရမယ်ဒီကုန်းလေးတွေကိုပြောတာပါဈေးလေးအရန်တန်ပါတယ်38သိန်းနဲ့ရွှေ၄ဘဲကျော်၅ဘဲဝန်းကျင်ပါပါတယ်ဒီလိုကုန်းအတီးတွေကိုပကျုပ်အရစ်ကြ3လလဲပေးထားပါတယ်38သိန်းအတီးနဲ့ပေးထားရင်เนาะဒါလေးကို38သိန်းအတီးနဲ့ဒီမှာဗရမ ्या ဆွတ်တီးလှလိုက်တာဗရမ ्या ဆွတ်တီးလှလိုက်တာ5600ပါလဲအဲ့ပြအေးမစင်ပြေဒီ5600 ဟာ165 165ဒါကြီးတော်လှရတော့165သိန်းလေးနဲ့ရပါမယ်ဒီဇိုင်းကလေအဝိုင်းဆိုပေမဲ့လေသူကဗရမ ्या အရှိရတယ်တတော်လှရဒီလိုဒီလိုဒီဇိုင်းဆိုဘယ်တော့မှမျိုးသွားတဲ့ဒီဇိုင်း165သိန်းနဲ့ရပါမယ်ဒါရွှေလည်းအထူကြီးပါရယ်နော်ရွှေတစ်ချက်ကျော်ပါပါရယ်ရှင်ရွှေကတစ်ချက်ကျော်ပါပါတယ်165သိန်းနဲ့ရပါမယ်ရှင်ဗရမ ्या အများကြီးပါတယ်အနီးကကြည့်လေပိုလှရဒါလေးက165သိန်းနော်165သိန်းနဲ့ရပါမယ်ဒါလေးကတိုက်တယ်ဆိုရင်ပြောပါနော်165သိန်းနဲ့ရွှေချင်းတစ်ချက်ကျော်ပါပါတယ်ဆဲသူကြီးလည်းဟုတ်တယ်ခမမိုက်ချစ်ကြဆိုရဲကောက်နမယ်ကဲဒါလေးကလေဆွဲသီးလေးကဘလောက်လဲကျိုးလေးဘလောက်ဆွဲသီးလေးဘလောက်ဆွဲသီးရရမ်းလားဆွဲသီးက360တဲ့လေးနည်းနည်းရှော့ပေးဦးမယ်နော်ဒါကတော့ပြောလိုက်တဲ့ဈေးကတော့ဘကျူမူရင်းဈေးမဟုတ်ရှော့ပြီးဈေးလေးကိုတခါတည်းပြောပြီးရောင်းတာပေါ့နော်ရှော့ပြီးဈေးလေးကိုတခါတည်းပြော165အမတော်တော်လှရဲညီမလေးယူပါလားအရန်ထီအပြစ်မှာအရန်လှကြောက်ကြောက်ကြောက်ဗရမ ्या အရှိအယံလှတယ်တက်လီဒီမှာဗရမ ्या အရှိအယံအယံကိုလှတာအယံလှလို့အဝေးကနေကောက်ကင်ချပလိုက်တာဒါကြီးကိုကြိုက်လိုက်တာဆိုတာမှဗရမ ्या စစ်ချက်เนาะတက်လီဗရမ ्या စစ်ချက်ပါတခါရေးထုတ်ပြီးမယ်တအားလှတာပဲဒီဟာတအားလှတာပဲအော်ဦးဝဲဘူးလားမသိဘူးခိုင်စင်တော်လေးကတွယ်လေးကတွယ်เนาะဟာလားအယံလှတယ်ညီမလေးဒါအမတို့ပြောလိုက်တဲ့ဟာလေးကရှော့ပြီးသားဈေးလေးပေါ့နော်ရှော့ပြီးဈေးလေးတိတိဆိုင်ဆိုင်လေးဆိုနည်းနည်းလေးထပ်ရှော့ပေးပါဦးမယ်ဒါလေးက original ဈေးလေးမဟုတ်တယ်လေရှော့ပြီးဈေးလေးကိုပြောရောင်းတာပါတအားလာတယ်ညီမလေးအပေးပါဒါလေးအရန်လာလို့စွဲသီးရဲမှာဆိုဗရမ ्या ကိုအဲ့လိုဗရမ ्या ဆိုလည်းဒီလိုမျိုး site တွေပဲကြိုက်တယ်ရင်နိုးပါလုံးလို့ရတယ်ညီမလေးနော်ရင်နိုးပါလုံးလို့ရပါတယ်ညီမလေးတို့ပုံစံမျိုးနေဆိုလိုက်တယ်နော်ဒါဒီလိုလေးရင်နိုးလေးထုံးမယ်ဆိုရင်လည်းရင်နိုးလေးရတယ်ကျိုးလေးရင်နိုးဆွဲသီးဆိုတော့လေအရန်လှတယ်ဆွဲပြပေးရမလားညီမလေးဒါလေးထည့်လို့ရလားမရတော့ဘူးဒီမှာအရန်လှတယ်165သိန်းနေယူမယ်ဆိုရင်နည်းနည်းလေးရှော့ပေးအောင်မယ်ညီမလေးစိုက်လိုက်ရင်ကိုညစ်ပါလားလိုင်းကတိတ်မကောင်းတော့လေစိုက်တယ်ဆိုစီပီလေးလာခဲ့မလားညီမလေးတက်နိုင်ဆုံးလေးရှော့ပေးမယ်နော်ညီမလေးအတက်နိုင်ဆုံးလေးရှော့ပေးပါမယ်ဒါလေးက165သိန်းနေဘယ်လိုကောရွှေရတစ်ချက်နဲ့ရွှေကတစ်ချက်ကျော်လေးရွှေကတစ်ချက်နှစ်ပဲရွှေကတစ်ချက်နှစ်ပဲရွှေကတစ်ချက်နှစ်ပဲပါရှင်ဗရမ ्या ကလကအများကြီးပါတယ်ဒီနေ့ဆိုပန်းလေးပန်းလေးလားဟာပေါ့ပန်းလေးလားဒါလေးကကြိုးကြည့်ပေးပါဦးကျော်ဗရမ ्या က16ကလက်ကျော်တယ်ညီမလေးဗရမ ्या 16ကလက်ကျော်တယ်နှစ်တွဲက260နဒွေက260ပါရှင်ဒီနဆွဲလေးကသိန်း260ပါခိုင်စင်သွဲဒါလေးကဒီအော်ဟော Isabella Angel ဟုတ်ကဲ့ပါရှင်နဆွဲလေးကရွှေချင်းကတစ်ချက်နဲ့10ပဲရွှေချင်းကတစ်ချက်နဲ့10ပဲစိန်ကကျ9ရက်ဒီနဲ့ရွှေစိန်ကကျ9ရက်ဒီနဲ့ရှိပြီညီမလေးခိုင်စင်သွဲလေးကတော်လားတွယ်လိုက်တွယ်တွယ်တဲ့လေးခိုင်စင်တွယ်လေးညီမလေးကြိုက်လာရင်ကြိုက်ရင်တိတိဆိုင်ဆိုင်လေးဆိုမမတို့နည်းနည်းလေးထက်လျှော့ပြီးမယ်ဒါလေးကိုကြိုက်တယ်ဆိုလို့ရှိရင်လေခိုင်စင်သွဲလေးကိုတတော်လှရယ်ဗရမ ्या ရှေလှတာတတော့ကိုလှတာတတော့ကိုလှတာဒါလေးကြိုက်တယ်ဆိုရင် CP တဲလာခဲ့ပြီးပါလားညီမလေးအမအိုတိတိဆိုင်ဆိုင်လေးဆိုထက်လျှော့ပြီးမယ်ညီမလေးခိုင်စင်သွဲတတော်လှရယ်ဒီလားဗရမ ्या အရေးလေးရလဲဗရမ ्या လဲ16ကလက်ကြော်တော့ပါတယ်ရွှေရတစ်ချက်နဲ့နှစ်ပဲရွှေကတစ်ချက်နဲ့ပဲကနုတ်မေးဖြေးလိုက်တယ်နော်ဒါလေးက200ကျော်လေးဖြေးလိုက်ပါတယ်260ဒါလေးကသိန်း260အခုဆွဲထားစတီပင်ထက်က
အခုဆွဲတာ360ပါရှင်ဒါလေးက360ပါဒါလေးက360ပါရှင်နှစ်ဆွဲ40ကျော်လောက်ပြင်ရှိ40ကျော်လေးကပြပေးမယ်เนาะနှစ်ဆွဲ40ကျော်လေးကပြပေးမယ်နှစ်ဆွဲ40ကျော်လေးတွေပြပေးမယ်အကြည့်ဝတ်တဲ့ကုတ်အင်ကြီးလေးကရှိန်းကဝယ်တယ်ဇာရာကဝယ်တယ် H&M ကဝယ်တယ်မန်ဂိုကဝယ်ပါရဲ့ရှင်ဟောစီပီလာခက်ပေးညီမလေးစီပီလာခက်ပေးနော်ကိုညီမလေးကိုစောက်နေမယ်ခိုင်စင်သွယ်လေးကိုစောက်နေမယ်နော်တလေးတလေးစီပီလေးလာခက်ပေးနော်ခိုင်စင်သွယ်လေးကိုစောက်နေမယ်နော်ညီမလေးလက်ကီတိုင်းမုန်းစီပီလေးလာခက်ပေးနော်ညီမလေးရောက်ပြောပြီနော်တကူတော့သစ္စာမင်းကြီးမင်္ဂလာပါရှင်တလေးခိုင်စင်သွယ်လေးစီပီထဲမှာစောက်နေမယ်နော်ကိုညီမလေးဒါအရန်လာတယ်ဈေးအရဆိုရင်တကြက်နဲ့နှစ်ပဲကျော်ပါတယ်ဗရမ16ကလတ်ဗရမ16ကလတ်ကျော်စိန်ဆိုလို့ရှိလေအရန်မာနီတတော်လှရနော်ဒါလေးကို165လေးနဲ့နည်းနည်းလေး short ပေးလို့ရလို့ရှိရင်ညီမလေးကိုထပ် short ပေးဦးမယ် CP ထဲလာခဲ့နော်ကိုညီမလေးနော်နှစ်ဆွဲလေးတွေပြပေးမယ်40ကျော်ဒါလေးရလာဒီဒီရလေးပြတရား40မကောက်တဲ့နဲ့အားလေးညီမလေးဒီ8အပ်လိုက်ပါလားနှစ်ဆွဲလေးတွေပြပေးမယ်နော်ညီမလေးဖန်လေးလာနံပါတ်1နံပါတ်2ဒါလေးကနံပါတ်1နံပါတ်2နံပါတ်3 4 5 6 7 8ညီမလေးဒါလေးနံပါတ်1ပါဒါလေးနံပါတ်1ပါဒါလေးနံပါတ်2ပါနံပါတ်3ပါနံပါတ်1 2 3 4 5 6 7 8 60ကျော်လောက်တုံးမယ်ဆိုဒါလေးအရန်လာတယ်နှစ်ဆွဲလေးဒါလေးအရန်လာတယ်200 2000ဒါလေးအရန်လာတယ်58သိန်းဒါလေးဆိုရင်58သိန်းလေးနဲ့ရမယ်ညီမလေးအရေးကြလေးလေး3လရတာဖြစ်တဲ့အတွက်ဒါလေးယူပါလားဝစ်လိုက်ရင်တအားလာရဲ့ဒါလေးက58သိန်းလေးနဲ့ရမယ်ညီမလေးဒါလေးက58သိန်းလေးနဲ့ရမယ်ဒီနှဆွဲလေးလက်ချစ်စရာကောင်းတယ်ဒါလေးလက်ချစ်စရာကောင်းတယ်ဒါလေးကကျတော့1400ဒါလေးလက်ချစ်စရာကောင်းတယ်41သိန်းပါဒါလေးဆို41သိန်းလေးကြိုက်လာရင်ညီမလေးဒီ43သိန်းလေးဝတ်ပြပေးရမလားဒါလေးလက်ချစ်စရာလေး43သိန်းနော်ဒါလေးက43သိန်းဒါလေးလက်ချစ်စရာလေးဟောလေးလာလာရင်ခိုင်စင်သွဲညီမလေးခိုင်စင်သွဲ CP ထဲလာခဲ့ပေးနော်ကိုညီမလေးဟမ်ခုနှစ်လေးကကြတော့1400ဆိုတော့40နဲ့43သိန်း43သိန်းပဲတလေဒါလေးလက်43သိန်းပဲချစ်စရာလေးတော့ဒါလေးကဟောင်ကောင်စတင်လေးညီမလေးဒါလေးလက်43သိန်းပဲဒါလေးကစိန်လုံးစည်းလေးလက်ကြီးရယ်ကိုရဲနိုင်စုပါရှာလဲလက်တူလားလက်ရှိလားလက်တူလားလက်ရှိလားချိန်မှန်တော့ရောက်လာရယ်နော်လိုက်သေးဦးတခါမှ comment တော့တခါမှလာမမှန်ဘူးဘယ်လိုဆိုရောက်လာရတော့ပြုံးတာတော့ပေါ့ sticker ရင်းနဲ့နော်ကိုကြီးမတွေ့တာကြာပြီနော်နိုင်ငံကျော်ဓာတ်ပုံပညာရှင်ကြီးဆိုတော့ခွန်မြတ်ရဲတော့ကွယ်ဓာတ်ပုံဆရာကြီးဦးအရန်လှတာပဲဒါလေးကစိန်လုံးစီးအကြီးပဲညီမလေးဒါလေးကဒါလေးကလေ43သိန်းနဲ့ရမယ်ချိန်တယ်ဆိုပကြီးဝတ်ပြပေးမယ်နော်ညီမလေးနံပါတ်9လေးဒါလေးတစ်ဖက်လောက်ပို့ချင်တယ်ကျေးဇူးပါဖြူနှင်းရေတရကျေးဇူးအများကြီးတင်ပါတယ်အဲ့လေးဝတ်ပြပေးမယ်စိန်လုံးစီးကြီးကြီးလေးနဲ့အောက်ကဒီမှာချစ်စရာလေးချစ်စရာလေးဒါလေးဒါလေးချစ်စရာလေး43သိန်းအတိနဲ့ရပါမယ်လှလိုက်တာ43သိန်းအတိနဲ့ရပါမယ်ဖန်လေးဆိုတာလေဖန်ဖန်လေးဆိုလာမလဲမဟုတ်လားနော်လားခင်းနေတော့ဒီဟိုမိုကိပြကိုကြီးရနိုင်စုလားလူနဲ့သွားကျင်တာလေရှင်းရှင်းလင်းပြောကြော်နေလားအစ်စဘဲလာကြော်နေလားကန်းချီကောင်းပါလေကန်းချီကန်းချီနော်ကန်းချီသွားကျင်တာလားဘယ်ကန်းချီလဲအစ်စဘဲလာကြော်လိုက်ပို့ပေးမယ်တဲ့တင်တန်းပြီးသွားလို့ရှင်ကူကူနော်ဒါလေးက43တိန်းနဲ့ရမယ်နော်ဖန်လေးကြီးဒါလေးက38တိန်းဒါလေးက38တိန်းတော်ဒါလေးက38သိန်းဘ
ဘာလေးကြီးချင်းလဲကြီးချင်းတာလေးရှိမေးပါနော်ဒါတော့လေ165သိန်းကလေတကယ်တကယ်ကိုတန်တာစွနခိုင်စင်သွေးလေးစီပီလာလို့ရှိလို့ရှိရင်အမတို့ဈေးလေးအဆင်ပြေအောင်ညှိပေးမယ်နော်ဒါလေးက165သိန်းနေတအားလှိုင်ပရမားကြီးလည်းအရန်လှိုင်မိခုံးမွေးတတူကကြာပြီရှင်ဟာဘာလဲကြောက်မြောက်ပင်ကီမှာထိုးတာရှင်ကြာပြီရှင်၄နှစ်လောက်ရှိပါပြီရှင်၄နှစ်လောက်မကတော့အရန်လှဒါလေးက165သိန်း165သိန်းမှာဒါလေးဘလောက်မှန်ရတယ်ဘလောက်ပါ ဟောမိုင်းပြင်းပြင်းပါမယ်မိုင်းကြီးရေအပေးအောင်လိုင်းနဲ့မကောင်းဘူးစီရောက်တာမပြောဘူးမိုင်းကြီးမိုင်းရဲ့ဒီဟာကြီးအပေးပါလားဘောစီရေအရန်လှတယ်ဗရမယာဆွဲသည်တအားလှတယ်မိုင်းဒါကြီးယူပါလိုင်း165သိန်းနဲ့ပေးထားတယ်ကိုမယူလိုက်ပါလားဒါကြီးကိုတက်လာနေစီဦးရှင်နော်တလာနဲ့ကို့မကြီးပဲအော်ခေါ်ရတယ်လိုင်းနဲ့လုံးဝမကောင်းကို့မကြီးဈေးရောက်လာမပြုံးလှလိုက်တာမကြီးရဲ့ဒါ165သိန်းနဲ့ဒီလိုကျိုးရှိနေဝင်ထိမိနေမှာပဲကို့မကြီးနဲ့လိုက်မှာကို့မကြီးနဲ့လိုက်မှာကို့မကြီးနဲ့လိုက်မှာတာကြီးရှယ်လာတယ်165မကြီးဘာအပေးမလဲဘာလေးကြည့်ကြည့်လဲပြောနော်အမနာနဲ့အရန်ပြောအဲ့လိုမျိုးနည်းနည်းသေးရလေးကဒါလေးက135ရဲ့165ရဲ့အမလီဒါလေးပဲယူပါဒါကြီးအရန်လှတယ်ဒါ165သိန်းဒါလေးက135သိန်း135သိန်း165သိန်း30ပဲกว่าရငွေလွှဲရတာဆိုပြီးဘာဖြစ်လို့လဲမာကြီးငွေလွှဲရဘာဖြစ်လို့လဲနော်အေးNo no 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 ကုန်းလေးတွေက38သိန်းနဲ့ရပါမယ်ဒီကုန်းလေးတွေကြိုက်တယ်ဆိုရင်38သိန်းနဲ့ရပါမယ်ရှင်ဒါလေးက135 100လေးဒါလေးက165ဘိုးကောင်းကင်ကြီးမင်္ဂလာပါရှင်ခိုင်စင်သွေးလားခိုင်စင်သွေးလေးဘာကြီးစီမီများရအောင်မကြည့်ပါဇူလိုင်မိုးရေမင်္ဂလာပါရှင်ဒါလေး7900လေးဘယ်လောက်နိုင်ရမလဲ7900ဘာလဲဆမ00နိုင်ရမဘာလဲဒါလေးသိန်း200ပို့ဟာဒါလေးသိန်း200Yeah. Yeah, yeah, yeah. တမမအစ်တမရက်လာလားရက်လာရှင်။တောင်းပေါ်လာ။မမရဲ့ချစ်မောင်မောင်လေး။ဒါလေးက3200ချဲလေး။ချဲ3200လေးပါရှင်။နောက်မှလွယ်ရတယ်မယူထားလိုက်။ဘလို့ဘလို့ပြောတာနောက်မှလွယ်ပါရည်ယူထားလိုက်ကိုကြီးလေးတို့ဘူးတော့ Yes go မပြောပေါ်စင်တော့ဟမ်ပေါ်ပိတ်ထားလို့တဲ့တော့အောင်ဒီလဲဘာပေါ်လဲဆင်ဘာပေါ်လဲဘေးတရတော့Hello. Hello. ဘာလေးပြပြရမလဲရှင်။ဘာလေးကြည့်ကျင်လဲရှင်။ဒါလေးဘလောက်လဲ2600လေးစက်တီလေးဒါလေးဆိုရင်86သိန်းနဲ့ရမယ်ဒါလေးဆိုရင်86သိန်းလှနေရောဒ
ဒါလေးဆိုရင်86သိန်းနဲ့ရပါမယ်။ဒါလေးကြိုက်တယ်ဆိုရင်ဒါလေးက86သိန်း။เนาะဒါလေးက86သိန်း။စစ်စီစီရပလား။ဦးငယ်လေးမင်းသမီးရဲ့ TikTok ရိုက်ပြီးတော့ဗာ TikTok လဲဦးငယ်လေး။ဦးငယ်လေးဗာ TikTok တော့ရှိရမှာ TikTok မင်းသမီးပေးနာမှာ။ဦးငယ်လေးရှိရ better than ever i do you ဘာတက်တော့ရိုက်ပြရမလို့ငယ်လေးဒါ184သိန်းဒါလေးကကြတော့184သိန်းမှာရှင်အလေးကပရမီးယားဆိုက်ကြီးအကြီးပဲเนาะ184သိန်းနေနေရပါမယ်ဒါလေးကပြန်ကောင်းစိတ်လက်ကောက်လေး6000ဒါလေးဆိုရင်185ဒါလေးဆိုရင်185เนาะဒါလေးဆိုရင်185သိန်းပါဦးငယ်လေးဘာတက်တော့ရိုက်ခိုင်းတာလဲဦးငယ်လေးသမီးတို့ပြောအစမရှိအဆုံးမရှိ300ရောဒါလေးလက်ရှိမယ်ဆွဲသီးလေးက89ဒါလေးက89သိန်းဒါလေးကြိုက်တယ်ဆိုရင်ဒါလေးက89ဘာလေးကြည့်ချင်လဲကြည့်ချင်တာလေးရှင်မေးဒါလေးကလေအရန်တန်တဲ့ဂုံးလေးတွေပါအရန်တန်ပါလေဒီဂုံးလေးတွေကိုပြချို39တန်ဟမ်ကြောက်ကြည့်ပြီးမှပြစင်းရပါဟဲ့အိမ်မက်အောင်တွေ့အော်မဦးငယ်လေး39တန်နဲ့ရမယ်ကောဦးငယ်လေးရဲ့ကိုကဘောစီတယောက်နေနဲ့တမျိုးရင်းနိုင်ပါရအပေးပါလားတခါတည်းနော်ကြောနော်ငယ်လေးအားပေးတဲ့နော်ကိုကဘောစီပဲဦးငယ်လေးရဲ့ဒါလေးဆို39သိန်းနဲ့ရမယ်ဂုံးနေ39သိန်း39သိန်းကြိုက်တာယူ39သိန်းအတိနေရမယ်ရောရောပောက်တာလေးလေးတဲ့ဩဟောဟောဦးငယ်လေးဟောရိုက်မယ်ရိုက်မယ်ဒါလေးက39သိန်း39သိန်းနဲ့ရပါမယ်ပြရလားဒါလားလေးက3လုံးအချီရလေရ3လုံးစီးလေးနေဒါလေက2800ဟာ80ကျော်လာမသိဘူး87သိန်းလေးနဲ့ရမယ်ဒါလေကအချီအလေ3လုံးစီးနဲ့အချီအလေက3လုံးစီးလေးနဲ့80သိန်းလေးနဲ့ရပါမယ်ဒါလေက87သိန်းလေးနဲ့ရပါမယ်အချီလေး87သိန်းလေးနဲ့ရပါမယ်ဒါလေးကြိုက်တယ်ဆိုရင်လည်းယူပါ83သိန်းပါရှင်ဒါလေးက83သိန်းနဲ့ရပါမယ်စကေမဲလူဘောကေတစ်တော်ရင်ဟဟဟဟဦးငယ်အေးအိမ်မန်လည်းခုမှတက်တာတော့ထွက်ပြီးဝင်မှာဒါလေးတွေကြီးကျင်လဲရှင်ဇူလိုင်မင်္ဂလာပါဒါလေးရမ်းလာရယ်ဘယ်တော့မှမျိုးတော့ဘာအားရှိအောင်ပြောနေဒါလေးရမ်းလာဆင်းလိုက်အောင်မနော်ပြတ်တက်လာမယ်